ခွဲထွက်ခွင့်မပါတဲ့ပင်လုံစိတ်တဲ့ပင်လုံသဘောတူညီချက်ကိုအခြေခံပြီးတော့ညီလာခံကိုပြုလုပ်သွားကြဖို့ဒေါံဆန်းစုကြည်ကတိုင်းရင်းသားခေါင်းဆောင်တွေနဲ့တွဲဆုံစေမှာပြောကြားလိုက်ပါတယ်။နေဖြိုးဝင်းကသတင်းပေးပို့ထားတာပါ။နိုင်ငံသူနိုင်ငံသားတွေချမ်းသာသန္တာနဲ့နေနိုင်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်မှုအတွက်ဝိုင်းဝန်းကူညီပေးဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါံဆန်းစုကြည်က NCA တနိုင်ငံလုံးအပြည့်အခတ်တိုက်ခိုက်မှုရစဲရေးစာချုပ်မှာလက်မှတ်ရေးထိုးထားတဲ့လက်နက်ကန်ရှစ်ဘွက်ကခေါင်းဆောင်တွေကိုမြစ်တာရက်ခံလိုက်ပါတယ်။ဖရိုရဲ့ဆိုအပ်နေတော့ကျွေးချက်ကပြုလုပ်သားပါပဲ။ဘာမှကျွန်တော်ကြားတော့မှရုပ်ပဲဒီမှန်ချက်တွေရှိပါ့။ချက်မှန်တဲ့ဖရိုရဲ့ဒီတော်စုနိုင်ငံနိုင်ငံသားတွေအားလုံးချမ်းသာသာသာနေနေချမ်းသာနေဆိုင်တဲ့ဖက်ဒရယ်ဘိုဘီဒီတော်စုကိုထူထောင်ဖို့ဆက်သွားရည်ရွယ်ချက်ဖြစ်ပါ။အဲ့နောက်မှာဘာမှဝဲဝဲထားတဲ့ရည်ရွယ်ချက်တွေရှိပါ့။ဒီရည်ရွယ်ချက်အောင်မြင်အောင်လို့တော့အားလုံးကလည်းတော့ဝိုင်းပြီးတော့ပြောင်စုညဉ့်ညရေးညီလာခံ21ရာစုပင်လုံကိုလာမယ့်ဩဂုတ်လနောက်ဆုံးသတင်းပတ်ထက်နောက်မကျစေပဲစတင်ကြဖို့အစိုးရနဲ့အပြည့်အဝတိုင်းရင်သားလက်နက်ကိုင်အဖွဲ့တွေမူအားဖြင့်သဘောတူညီခဲ့ကြပါတယ်။စီဝေးမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်အဓိကပြောသွားတာကခွဲထွက်ခွင့်မပါတဲ့ပင်လုံစိတ်တပ်ပင်လုံသဘောတူညီချက်ကိုအခြေခံပြီးညီလာခံကိုပြုလုပ်သွားမယ်လို့ပြောကြားခဲ့တယ်လို့စီဝေးအပြီးမှာသမရယုံပြောရေးဆိုခွင့်ရှိသူဦးစောဒေကသတင်းမီဒီယာတွေကိုပြောပါတယ်။ဒီပြောတာအဓိကအချက်ကပါလဲခွဲထွက်ခွင့်မပါတဲ့ပင်လုံစိတ်တပ်ပေါ့နော်ပင်လုံသဘောတူညီချက်အဲ့တော့ဟိုပင်လုံဆိုတာကကျွန်တော်တို့ကနိုင်ငံဟိုစုဆောင်ဖို့ဒီစောက်ဖို့တလုံးအားလုံးစုစုစီနေဒီစောက်ဖို့လုပ်ခဲ့တဲ့ရည်မှန်းချက်ဖြစ်တယ်။အဲ့တော့ခွတ်ထုတ်ခွင့်ဆိုတဲ့ကိစ္စကဘုရားဥစ္စာပြောခဲ့တာကိုတော့မတန်းစုစီကပြန်ပြီးရှင်းပြတယ်။ခွတ်ထုတ်ခွင့်ပေးခဲ့တဲ့အတိတ်ပဲပေါ့နော်။အခုသွားမှာကခွတ်ထုတ်ခွင့်မပါတဲ့ကျွန်တော်တို့ပင်လုံစိတ်ဓာတ်ပင်လုံသဘောတူညီချက်အဲ့ပေါ်မှာအခြေခံတဲ့ပင်လုံညီတာပါပြည်ရဲ့လက်မှတ်ရေးထိုးထားတဲ့အဖွဲ့ရှိဖွဲ့ဟာပြီးခဲ့တဲ့ရက်ပိုင်းကတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းများညဉ့်ညေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကိုဖွဲ့စည်းခဲ့ပါတယ်။ဒီအဖွဲ့ဟာလာမယ့်21ရာစုပင်လုံညီလာခံအတွက်မူဝါဒလမ်းညွှန်ချက်ပေးဖို့စုဖွဲ့ထားတာဖြစ်ပြီးအဖွဲ့ရှိဖွဲ့ရဲ့ခေါင်းဆောင်တဦးစီအားလုံး၈ဦးပါဝင်ဖွဲ့စည်းထားပြီးဇွန်လ28ရက်နေ့တွဲဆုံမှုဟာ PPSD အနေနဲ့တွဲဆုံဆွေးနွေးတာဖြစ်ပါတယ်။ပြည်တော်စုတိဆောက်ရေးကိုအမခန့်ချက်ရှိရှိနဲ့တန်တိမ့်ချပြီးလုပ်မယ်ဆိုရင်ခွဲထွက်ဖို့ဆိုတာထပ်ပြောဖို့လိုတဲ့ကိစ္စမဟုတ်ဘူးလို့ညဉ့်ညေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ညီနိုင်ရေးမှုဖြစ်တဲ့ခွန်ဦးကကဆိုပါတယ်ပင်လုံရဲ့မူလဘူကစိတ်တတ်နဲ့စိတ်ဘူကတော့အတူတူစုပေါင်းလုပ်ရပူအောင်နေမယ်ပြည်တော်စုတိဆောက်ဖို့အတွက်ပင်လုံစာချုပ်ဖြုတ်တာဒါကြောင့်ပြည်တော်စုတိဆောက်ရေးကအဓိကနဲ့ပထမဖြစ်နေတယ်ဒီပြည်တော်စုတိဆောက်ရေးကိုတကယ်ဟာလားအမခန့်ချက်ရှိရှိပတ်လိမ်မှချောက်ကလုပ်မယ်ဆိုရင်ဖွဲ့ထုတ်ဖို့ဆိုတာတော့ခဲ့ပြောဖို့လိုတယ်ဒီမှာပေါ့ညဉ့်ညရဲ့အတွက်ကျူးမန်းချက်တွေအောင်မြင်မယ်ဆိုတဲ့စိတ်ဓာတ်နဲ့တက်တက်ကြွကြွနဲ့လှုပ်သွားမယ်ဆိုရင်မလွဲမသွေဒီစိုးရင်ချက်တွေကျော်လာနိုင်မယ်ဆိုတာယုံကြည်တယ်လို့တိုင်းရင်းသားအလုံးကိုလုံခြုံမှုနဲ့ချမ်းသာမှုအမခံနိုင်တဲ့ Federal Democracy ပြည်ထောင်စုကိုထူထောင်ဖို့အတွက်ဝိုင်းဝန်းပြီးတော့ကူညီပေးဖို့ဒေါအောင်ဆန်းစုကြည်ကမြစ်တာရက်ခံခဲ့ပါတယ်။ NCA စာချုပ်ရေးဆွဲတည်ပြုရမှာပါဝင်ပေမဲ့လက်မှတ်ရေးထိုးရမှာမပါဝင်ကြတဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFCA အဖွဲ့ဝင်တွေကိုလည်းဒေါအောင်ဆန်းစုကြည်နဲ့လာမယ့်ရက်ပိုင်းအတွင်းမှာတွေ့ဆုံကြမယ်လို့ပြည်ထောင်စုညဉ့်ညရဲ့ညီလာခံ21ရာစုပင်လုံအကျိုးပြင်ဆင်ရေးကော်မတီအတွေ့အမှုဦးလာမောင်ရွှေကအစည်းအဝေးပြီးမှာတင်ရောက်တွေကိုပြောပါရဲကျွန်တော်နေဖြိုးဝင်းမှာ